Alume mingla ba shin. Juma ro Academy Forest School Batch 1 G8 Room 3 ma phit par de shin. Juma ro aku tin sa me chao ya ga ro Taiba Mawa ye Wudu Sama ri he ga de bou phit de. Na nai chu chu Wudu Sama go tin sa pya da bi ma phit par de. Tin sa pya da bi pe khin Taiba Mawa ye chao go ne ne la lei lai chi ya aw no.တိပ္ပမဝါကိုစွန်လ5ရက်1899ခုနှစ်မုဘော၌ကျွန်းရဲ့မုံမြိုင်မြို့မှာမွေးဖွားခဲ့ပါတယ်။သူ့ရဲ့မိဘတွေကတော့အဖဦးအောင်ရွှေနဲ့အမိဒေါ်မီတင်တို့ဖြစ်ကြပြီးတော့တိပ္ပမဝါရဲ့အလုပ်ကံကတော့နိုင်ငံဝန်ထမ်းတဦးဖြစ်ပြီးစာရေးဆရာတဦးလည်းဖြစ်ပါတယ်။တိပ္ပမဝါဟာညာစွာသောခေတ်ဆန်စာပေခေတ်ဆန်ပုံမြင်ခေတ်ဆန်ရာဇဝင်ရေးရများနဲ့သုံးဝန်းဆိုင်ခေတ်ဆန်စာပေများကိုလည်းရေးသားခဲ့ပါတယ်။ကဲဒီတော့တိမ္ပံမောင်ဝါရဲ့အကြောင်းတွေကိုလည်းတည်တင်းတလောက်တည်ပြီးပြီဆိုတော့နှစ်နိုင်ချွတ်ချွတ်ဝိတုဆောင်မရဲ့အတန်ပြဆက်လေးကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ခုပဲကြည့်လိုက်ရအောင်နော်။မောင်လူအေးငါးနှစ်သားအရွယ်တုန်းကအဖွားတွေကြီးနဲ့အတူဓမ္မကတိကအကျော်ဖုန်းတော်ကြီးတပားရဲ့တရားကိုနားရဲမှုပွန်ဖရားယင်ပြင်တော်တို့လိုက်ပါသွားလျက်ထိုဖုန်းတော်ကြီးဟောကြားသောတရားထဲမှာပြည့်တန်စာမဆိုရဲစကားတစ်လုံးပါလာခဲ့တယ်။ထိုစကားကိုမောင်လူအေးနားမလည်ရှာဘူး။တရားပွဲပြီးလို့အိမ်တို့အပြန်လမ်းမှာခွားတွေးကြီးကိုပြည့်တန်စာမဆိုရဲစကားရဲ့အထိပ္ပယ်ကိုမေးတယ်။အဖွားတွေးကြီးအဖွားတွေးကြီးကမေးစရာရှိတယ်။အေးမေးလေတားရဲ့။ဟိုလေအဖွားတရားပွဲမှာနားထောင်ခဲ့တဲ့ပြည့်စာဆိုတော့ပါလေအဖွားပြည့်တန်စာဆိုတာမိမရှင်ပေါ့ဟဲ့မိမရှင်ဆိုတော့စကားရဲ့အတိတ်ပဲကိုလည်းမောင်လူအေးကနားမလည်တော့ကြောင်းမိမရှင်ရဲ့အတိတ်ပဲကိုမေးပြန်တယ်ဖွားတွေးကြီးကတော့စိတ်မရှိလေတော့ဘူးအဖွားတွေးကြီးမိမရှင်ဆိုတာရုပ်ပါလဲအင်းဒီကောင်လေးဘာရင်းနဲ့နဲ့ချွတ်ချွတ်ရှောင်မင်းနေရလဲတော့ဟူ၍ငေါက်လိုက်တော့ကြောင်းမောင်လူအေးမှထပ်ပြီးမမေးဝန်းတော့ပဲတိတ်ရီသွားရှာရဲ့စိတ်ထဲမှာတော့မောင်လူအေးကနည်းနည်းလေးမှချိနေစင်မရှိချေအနောက်နိုင်ငံများတွင်ကလေးများ၏တည်ခြင်းတက်ခြင်းစူးစမ်းခြင်းသောစိတ်များကိုချိုးနှင်ပုန်နေနေတတ်တာအားပေးတယ်လို့တောင်တည်ထားရတယ်။အဲအကြောင်းမလို့မိမိအလဲတို့ကြလျင်မိမိ၏တာသမီများရဲ့တည်ခြင်းတက်ခြင်းစူးစမ်းခြင်းသောစိတ်များကိုကြိုးစားကအားပေးမယ်လို့မောင်လူအေးအားဆုံးဖြတ်ထားတယ်။မောင်လူအေးဟာ1932ခုနှစ်မှာကြိုက်လက်မြို့ဆန်ဆက်ပိုင်ရှင်ဦးဘိုးကြီးဒေါ်ချစ်ဤသမီးမခင်မင်းနှင့်အိမ်နောက်ကျကတာတင်မောင်မင်းခေါ်မောင်လူမွေသမီးတင်မေမင်းတင်ဆွေမင်းတို့ကိုထွန်းကားခဲ့တယ်။မောင်လူအေးရဲ့တာကလေးမောင်လူမွေးကအသက်၄နှစ်အတွင်းဝင်လာပြီဖြစ်သောကြောင့်စကားပြတ်တက်လာနေပြီအပြန်တင်ကဆငှက်ကလေးကဲ့သို့အလွန်စကားပြောချင်လာ၏အမေးမြန်းထူလာတဲ့တိချင်တက်ချင်စူးစမ်းခြင်းတွေဖြစ်လာ诶မေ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 သတိစံဆိုတာဘာလဲဘာလို့မေးရလဲတာရဲ့မောင်တိချင်လို့ပါပြီတလိပ်ဆန်ဆိုတာအတိညာမရှိတဲ့တရားဝါကိုပြောတာဆိုတာဘာလဲဝါဆိုတာတလိပ်ဆန်ပေါ့ဟဲ့เอเมเมเมตรินะโซราบากูပြောတာလဲတောင်လေးအမေကိုဘာရှောက်မင်းနေရလဲထမင်းစားတဲ့ရှိရစားတော့ဆက်မမင်းနေတော့သူ့အမေမြန်းထူလာတော့ကြောင်းသူ့အမေသူ့အတော်များကစိတ်မရှိကြပြီတခါတော့အခါမောင်လူအေးရုံမှပြန်လာပြီးအိမ်ဘေးဝရဏထွက်ခါတားလေးမောင်လူမွေတမိမေမွေများနဲ့အတူနေထိုင်ကြရဲတမိလေးကပန်းပန်းဆိုသောဇကလုံးလေးတစ်လုံးအပြင်မြည်သည့်ဇကားကိုမှမတက်သေးချေမောင်လူမွေးကတော့ထွေရလေးပါများကိုပြောကြား၍နေလေသည်ထို့သူပြောကြားနေစဉ်စာကလေးသုံးကောင်တို့သည်အနီးအနားရှိတရက်ပင်ပြိုပေါ်သို့တက်လိုက်ဆင်းလိုက်ပြန်လိုက်နှင့်ဆူညံမြူးတူးစွာပြောပါနေတာကိုမောင်လူအေးတမီးမွေမွေးကလက်ညှိုးထိုးပြနေသောအခါမောင်လူမွေးကဖေဖေတမီးလေးရေဟိုမှကြည်တန်းစာကလေးတွေပါပါပါဖေဖေဖေမောင်မွေးမယ်နော်စာစုရေးကဘာဖြစ်လို့ဖဏမစည်းရလဲဘာဖြစ်လို့မေးတာလဲအသားရဲ့မောင်မြကြီးဘောဆွန်းတော့မိမိကဖဏစီရမယ်လို့ပြောတယ်စာကလေးတွေမြကြီးဘောဆွန်းတော့ဘာဖြစ်လို့ဖဏမစီရလဲဖေဖေမောင်မြကြီးဘောကိုဖဏမပါပဲစင်ရင်မောင်လျှောက်အေးမှဆိုလို့ဘောမောင်ရဲ့စာကလေးတွေကြချေအောင်မေးဦးလားဖေဖေစာကလေးတွေလည်းအေးမှဘောမောင်ရဲ့လို့ဖြစ်ရင်စာကလေးတွေကဘာလို့မစီရလဲပြောပါအောင်ဖေဖေမောင်ချောက်အေးရင်ဖျားမှဆိုလို့ဘောစာကလေးကြောင့်ခြေတော်အေးရင်မဖျားဘူးလားဖေဖေသူတို့ကတော့မဖျားဘူးလေမောင်ရဲ့ဘ
ဖြစ်လို့လဲဖေဖေသူတို့ကငှက်တွေကိုမောင်ကြီးဖျားပြီးငှက်တွေရဘာလို့မကြားရလဲဖေဖေငှက်တွေရတိရိစ္ဆာန်လေးဘယ်ดูပါမလဲတိရိစ္ဆာန်ဆိုတာဗါတယ်မောင်မင်းမေးကိုမေးတော့ကမင်းမေးကမင်းမင်းနဲ့တော့လို့ပြောတယ်အဲ့ဒါပြောပြပါတော့ဖေဖေဟုတ်ပါပြီမောင်ရင်တိရိစ္ဆာန်ဆိုတာညံမရှိဘူးစားဖို့အိပ်ဖို့ပဲတည်တယ်အဲ့ဒါကိုတိရိစ္ဆာန်လို့ခေါ်တယ်ကွညံဆိုတာဗါလဲဖေဖေညံဆိုတာတိရတာကိုပြောတာပေါ့ဖေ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 တိရဆိုတာဗါလဲတိရတယ်ဆိုတာကညာအိယာမွန်ခင်ဖျားရှိခိုးတာတို့မောင်ဖေဖေမိမိကိုရှိခိုးတာတို့ပြောတာပေါ့ကွယ်ဖေဖေလည်းဒီတဲ့ရှင်အောင်ကိုပြောတတ်တော့မောင်ရင်စာကလေးတွေကတော့ညကြရင်ဖျားမရှင်ကိုဘူးလားဖေဖေမရှိခိုးဘူးပဲရှိခိုးပလဲမောင်ရင်ဘာဖြစ်လို့မရှင်ခိုးတာလဲဖေဖေတိရိစ္ဆာန်ဟာကိုတိရိစ္ဆာန်ဆိုတာဗါလဲဖေဖေအခုပဲပြောပြပြီလေမဟုတ်ဘူးလားမောင်ရင်ပြန်ပြောပြပါဦးမောင်လူအေးကိုသားဖာရှုပ်ဖိနေကြပြီလေကံကောင်းစွာနဲ့ခင်သန်းမင်းကဝရဏာတို့ထွက်လာရဲ့အတော်ပဲဟေ့မောင်မွေးတို့မောင်နှမနှစ်ယောက်ကိုကြာလုံးလေးတွေပြလိုက်ပါအောင်ကွယ်ပါပါပါမောင်ရီကြာလုံးလာယူနော်ညီမလေးကိုပါခေါ်ခဲ့ဟုတ်ပြောလိုက်တော့မှာပဲခလေးနှစ်ယောက်သူတို့ရဲ့အမေစီကိုပြေးသွားကြရဲ့အကယ်၍သာခင်တန်းမင်းသားရောက်မလာရင်မောင်လူမွေးတို့သားဖာဘယ်ချိန်ထိကြအောင်ရှော့ထွေးနေကြမှမသိဘူးဆယ်ရဲကြတော့အခါမောင်လူအေးတို့အိမ်တွင်မွေးထားသောကြောင်မကြီးဟာသားလေးသုံးကောင်ကိုမွေးတယ်မောင်လူအေးဟာပျော်ရွှင်မဆုံးတော့ပင်ကြောင်သားလေးတွေအနာမမခွာပဲနေလေသည်ကြောင်မကြီးမှလည်းသူရဲ့သားကလေးများကိုယူများယူသွားမလားဆိုတဲ့စိတ်နဲ့တဆိတ်ဆိတ်နေရှာရဲ့အဲ့တို့လာတဲ့လူတိုင်းကိုကြောင်သားလေးများရဲ့အကြောင်းကိုအားရပါရမောင်မွေးကပြောပြနေလိုက်တာပြောလို့ရှင်လို့နဲ့ကြောင်သားလေးတွေကမူပြီးနောက်15ရက်ကြာသောအခါဒေါက်တာတော်ရီမေမောင်လူအေးတို့အိမ်သို့လာ၍မောင်လူမွေးကသူ၏အဖေအနာကပ်၍ဒေါက်တာရောက်လာပြီလားရောက်ပြီလူနာရောဟုတ်အခန်းထဲမှာပါဒေါက်တာအော်ဟုတ်ပြီဟုတ်ပြီအဲ့ဒါဘူးလဲဖေဖေဒေါက်တာဒေါ်ရင်မေဆိုတာသူပေါ့ကွသူပါလာလို့တာလဲဖေဖေမောင်မေမေဘိုက်ထဲမှာရှိရမောင်ညီလေးကိုမွေးပေးဖို့မောင်မေမေကိုလာကြည့်တာပေါ့ကွဒါဆိုညီလေးကဘယ်တော့မွေးမှာလဲတပတ်လောက်ကြာရင်တော့မွေးမယ်ထင်ပါရဲ့ကွမွေးတဲ့အခါသူကဘာလုပ်မှာလဲသူကမွေးပေးမှာပေါ့ဒေါက်တာဟာကိုကျောင်းသားကလေးကိုမွေးတော့ငါကောသူ့ကိုဘာဖြစ်လို့မခေါ်ဘူးလဲဖေဖေမောင်လူအေးအခက်တွေ့နေပြီချက်ချင်းမဖြေနိုင်ကြောင်ကတိရိစ္ဆာန်ကိုတိရိစ္ဆာန်ဘာလဲတိရိစ္ဆာန်ကတော့ဘာလို့တော်တာမခေါ်တယ်လဲဖေဖေမောင်မေးတာဖြေပါအောင်ဖေဖေရဲ့မောင်မေးနေတာကြာနေပြီကြောင်ကတော့ဒေါက်တာခေါ်စရာမလိုဘူးမောင်ရဲ့သူ့တဘာဝနဲ့သူ့လူလူမွေးတာပဲမိမေးကတော့ဘာဖြစ်လို့သူ့လူလူမွေးမွေးဘူးလဲဖေဖေမိမေးလည်းသူ့လူလူမွေးခြင်းမွေးမှာပေါ့ဒါဖြင့်ဘာလို့တော်တာကိုခေါ်ရလဲဒါကတော့မောင်မိမိကသိအစားကြီးတာကိုဒါကြောင့်ဒေါက်တာခေါ်ရတာဟုတ်ထင်မိချင်ရဖြေလိုက်တယ်ဖေဖေမွေးရင်ကောဒေါက်တာခေါ်မလာဖေဖေကဘယ်မွေးမလဲမောင်ရဲ့မမွေးပါဘူးဖေဖေကယောက်ျားကြီးကိုဘယ်မွေးပါမလဲယောက်ျားတွေကဘာလို့မမွေးဘူးလဲဖေဖေမောင်လူအေးအကြက်ထွက်တွေ့နေပြန်တယ်ဘယ်လိုမျိုးပြင်ပြရမယ်လို့တွေးနေတဲ့အချိန်မှာရေကမုတ်ချိုချိုအေးလေးရမယ်နော်ရေကမုတ်ရေကမုတ်တွေကလမ်းမအော်လိုက်တာနဲ့ဟုပူစားတယ်မောင်လူအေးကလည်းအကြိုက်တွေ့သွားတာပါဖေဖေဖေဒါရေကမုတ်သားရင်လေအေးအေးခေါ်လိုက်လေဟုပြောသည်နိနေရာမှထပ်ပြီးရေကမုတ်တွေကိုသွားခေါ်လေသည်အဲ့ဒါနဲ့အဲပဲမောင်လူအေးလက်ခက်ခဲမှလွတ်မြောက်သွားခဲ့တယ်အဲ့ရေခဲမုံတဲရောက်မလာခဲ့ရင်မောင်လူအေးတို့သားဖဘလောက်ကြအောင်ဆက်ပြီးရှုပ်ထွေးနေကြမယ်မသိဘူးဟုတ်ကဲ့နိုင်နိုင်ချွတ်ချွတ်ဝတ္ထုဆောင်ပါဟာအပြတ်တင်ကစားငှက်ကလေးများခဲ့တော့ကလေးများရဲ့နိုင်နိုင်ချွတ်ချွတ်မိတတ်ကြတော့အခါဦးကြီးမိဘများရဲ့မရေမရဖြစ်ကြမှုများတွတ်တုံးနဲ့ဇကားကိုဖျက်လိုက်ကြတော့အခြေများကိုမလောက်ရန်ရေးသားထားသောပညာပေးဝတ္ထုဆောင်ပါတစ်ပုဒ်ဖြစ်ပါတယ်နိုင်နိုင်ချွတ်ချွတ်ဇလန်းလေးဟာရည်စရာလည်းကောင်းသလိုတင်စရာတွေလည်းအများကြီးပါပါတယ်။ကျမတို့ကတော့ဒီနေ့နေ့ချင်းဆိုတဲ့ဇလန်းလေးကိုဖတ်ပြီးသင်ကြားပြီးရဲ့နောက်မှာတော့ကလေးများရဲ့စူးစမ်းလေ့လာချက်တွေ၊နေ့နေ့ချင်းမိတဲ့ပုံများတွေနဲ့
မိဘများရဲ့စိတ်မရှိမှုများမရေမရတဲ့အဖေများကိုမိမိတာသမီများကိုလည်းမဖြေကြရင်မဖြေနိုင်တဲ့မဖြေကြနိုင်တဲ့အကြောင်းကိုရှင်းလင်းစွာပြောကြားပေးရမယ်လို့သင်ခန်းစာရလိုက်ပါတယ်ကျမတို့အခုတင်ဆက်ပြသလိုက်တဲ့နှမ်းနေချစ်စွာလမ်းလေးရာဆိုရင်ဖြစ်ကျမတို့ laundry ကျောင်းသားကျောင်းသူများရဲ့ပါဝင်ကူညီမှုကြောင့်အောင်မြင်စွာပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်